Hello ချစ်တဲ့ view family မိသားစုတွေအားလုံးပဲမင်္ဂလာနေ့လည်ကလေးပါခင်ဗျာအခုရပိုင်းမှာပေါ့เนาะကျွန်တော်တို့တိုက်ပွဲတော်တော်များများပြင်းထန်တဲ့နေရာတွေရှိလာတဲ့အတွက်ပေါ့เนาะအားလုံးပဲနေ့စဉ်အတိုင်းမှာသတင်းလေးတွေအများတန်းပေါ့เนาะ update တည်နေဖို့လိုအပ်ပါတယ်เนาะအဲ့တော့ကျွန်တော် channel ရလည်းနေ့စဉ်အတိုင်းမှာပေါ့เนาะမနေ့9နာရီည9နာရီနဲ့နေ့လယ်ပိုင်းတွေမှာအစီအပြေတဲ့အချိန်ပေါ့เนาะကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ရဲ့ channel မှာရှိတဲ့ဒီသတင်းတွေကိုမနေ့9နာရီနဲ့ည9နာရီမှာပုံမှန်တင်ဆက်နိုင်အောင်ကျွန်တော်ကြိုးစားပေးပါမယ်เนาะဒီကနေ့ချိန်တိအောင်လဲပေါ့နော်ကြည့်ရှုအားပေးတဲ့သူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဒီနေ့အော်တိုဘားလ28ရက်နေ့ရဲ့နေ့လယ်ပိုင်းသတင်းလေးတွေကိုကျွန်တော်တို့တွားမှကြည့်လိုက်အောင်နော်။ပထမအဆုံးကျွန်တော်တို့လိုရီတိုရှင်သတင်းလေးပုံနဲ့စလိုက်မယ်နော်။ပြိုးလင်းမျိုးရေချမ်းရွက်ွက်ရှိပြည်သူပိုင်မြေက200ကျော်ကိုစစ်တပ်ကသိမ်းပိုက်ရန်စူးစမ်းနေရတွင်မင်းအောင်လှိုင်သားအောင်ပြည့်စုကမျက်နှာစာတန်းမြေက50ရာယူမျိုးဆိုသတင်းပဲဖြစ်ပါတယ်နော်။အဲ့တော့ဒီပြိုးလင်းကမြေတွေကိုပြည်သူပိုင်းတွေတိတ်ပြီးမှဒီမင်းအောင်လိုင်ရဲ့သားကတော်တော်လေးကိုဖျက်ဆီးလက်ဆာလုပ်ထားတဲ့အနေအထားမှလည်းရှိပါတယ်နော်။မကွေးတိုင်း6ခရိုင်ရေနံကြောင်းမြို့အတွင်းစစ်ကြောင်းထုတ်ဝင်ရောက်လာသည့်စစ်ကောင်စီတပ်ဖွဲ့ဝင်များအား2ကြိမ်ပိတ်ဆို့တိုက်ခိုက်ခဲ့ကြောင်း YNGPDF အဖွဲ့မှယနေ့2024ခုနှစ်အောက်တိုဘာ29ရက်နေ့တွင်သတင်းထုတ်ပြန်လိုက်ပါတယ်တဲ့။အဆိုပါစစ်ကောင်စီစစ်ကြောင်းတီးတဲ့အလေကုန်းရွာနီးသို့ထပ်မံချဉ်းကပ်လာရာ PDF ပူးပေါင်းတပ်ဖွဲ့များမှမိုင်းများလက်နက်ကြီးလက်နက်ငယ်များဖြင့်ထပ်မံပိတ်ဆို့တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်များထိနာပြီးမကြီးကန်ရွာတွေတညအိတ်စခန်းချရေနံကြောင်းမြို့သို့ပြန်လည်ဆုတ်ခွာသွားကြောင်းသိရသည်တဲ့။ထိတွေ့တိုက်ပွဲများအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးပြီးအများအပြားဒဏ်ရာရှိခဲ့ကြောင်း YNGPDF အဖွဲ့ကသတင်းရရှိပါတယ်တဲ့။သတင်းကောင်းလေးပါပဲနော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်ကတော့စစ်ကောင်စီကရွှေရောင်းဝယ်ကိုရေးကြီးဝန်ဆောင်မှုဖြစ်သတ်မှတ်ပြီးရွှေစည်းနှုန်းထုတ်ပြန်မည်ဟုကြေညာမှုကြောင့်ပြည်တွင်းရွှေစည်းကရက်ဆိုင်ကအရောင်းဝယ်များရက်တန့်ဆိုတဲ့သတင်းပဲဖြစ်ပါတယ်။အဲ့တော့ဒီရွှေစည်းကိုလည်းကျွန်တော်တို့ဒီကအများတန်းတော့သိထားဖို့လိုတယ်ပေါ့နော်။ဘာလို့လဲဆိုတော့ဒီစည်းရွှေစည်းကြောင့်ပဲကျွန်တော်တို့ဒီကုန်စည်းနှုန်းတွေအတက်ကျနေတော်တော်များများပြင်းထန်နေတာကိုလည်းတွေ့ရပါတယ်နော်။ဒီမှာဆိုရင်ဈေးကကလောလောဆယ်တော့ဈေးနှုန်းဖွင့်တာရှိတယ်။ဒါပေမဲ့အရောင်းဝယ်ကအော်တိုဘား24ရက်နေ့အမိန့်ကြောင့်ဘာတွေဖြစ်လာမလဲစောင့်ကြည့်နေကြတယ်။အခုရွှေဆိုင်တွေရောရွှေကုန်တွေတွေရောလိုင်စင်ပြန်တင်ရမယ်ဆိုတော့လိုင်စင်ကရမှာလားမရဘူးလားမသိကြဘူးတဲ့။ဈေးကကအခုရက်တလို့ဖြစ်နေတယ်။လိုင်စင်မရှိပြအရောင်းဝယ်လို့ထောင်ချလို့ရတယ်ပြောထားတော့ဒီရပိုင်းတော့ဈေးကကရက်တလို့ဖြစ်လိမ့်မယ်။ရတတိကျတိမှပြန်ပြီးတော့ပြန်လည်ပက်လိမ့်မယ်တဲ့။ရွှေဆိုင်တွေမှာတော့ငွေလိုသူလာရောက်တာတော့လက်ခံတာရှိလိမ့်မယ်။အလုံးကစောင့်ကြည့်နေကြပါတယ်လို့ရွှေကုန်းတဲ့တူကပြောပါတယ်တဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ပြင်းဦးလင်မြို့ဒိုးကွင်ရက်ွက်ကြီး18တွင်စစ်တပ်ခန့်နဲ့အုပ်ချုပ်ရေးမှူးအောင်လင်းတဲ့အဖွဲ့ကအတင်းအမတ်တသားတစ်စုဆောင်နေပြီးစစ်မှုမထမ်းလို့လင်းလူငယ်တအုပ်380ခန့်ပေးရမယ်ဟုတောင်းခံဆိုတဲ့သတင်းမှဖြစ်ပါတယ်အဲ့တော့အလုံးသိတဲ့အတိုင်းပဲနော်ပြင်းဦးလင်ကိုထိုးစစ်တွေဆင်တော့မယ်ဆိုတော့ပြင်းဦးလင်မှာလည်းသူတို့စစ်သားမရှိတော့တဲ့အတွက်ပေါ့နော်ဒါမျိုးတွေလှုပ်ဆောင်နေတယ်ဆိုတော့ကျွန်တော်တို့ခန့်မှန်းလို့ရပါတယ်နော်နောက်ထပ်ပေါ့နော်3-4လအတွင်းမှာမြန်မာပြည်မှာဆိုင်းစပါးရှားပါးမှုတွေကြုံတွေ့ရမယ်ဒါအပြင်တိုက်ပွဲတွေပြင်းထန်စွာဖြစ်လာမယ်တွေ့ပေါ့နော်ဒီပြည်သူလူထုတွေကိုတောက်ခံထားကြဖို့ရယ်ဒီနောက်ထပ်ပြည်သူလူထုတွေပေါ့နော်စစ်စစ်လုံးလုံးနဲ့ပေါ့နော်သူတို့တွေးခွဲတဲ့သတင်းတွေကိုနားမထောင်ဘဲနဲ့ပေါ့နော်စစ်စစ်လုံးလုံးနေကြဖို့တိုက်တွန်းထားတယ်ဝေးနေမျိုးစင်ပြည်သူလူတကယ်ကောင်းပါတယ်နော်နားထောင်ကြည့်လာနော်ဒါဆိုကျွန်တော်တို့အားလုံးကပြင်ဆင်ပြီးတော့လက်ရှိစစ်ပေးကာလအရန်ကြက်တဲ့နေတဲ့အခြေအနေကိုရုံးကန်ကြော်တော့နိုင်လို့ဒီပါလုံးကကြော်လာရင်မဖြစ်နဲ့ကလေးတွေကိုယ့်ရဲ့နောက်လာနောက်သားတွေပညာရေးကျမ်းမာရေးအကောင်းဆုံးအွေပေးအောင်ကျွန်တော်ကြိုးစားပြီးနောက်လွတ်လပ်ပြီးသွားတဲ့တစ်ခေတ်အကြာခံရောက်လာတဲ့အချိန်မှာအားလုံးဟာနိုင်ငံတော်အသစ်တည်ဆောက်ဖို့အတွက်အစဉ်အသစ်ဖြစ်တဲ့သူစွာစိတ်ခံယူချက်ယုံကြည်ချက်စီလုံးညီညွတ်မှုစီကံကောင်းမှုနိုင်ငံတကာကိုအဝင်ဝင်ကြလိုက်နိုင်တဲ့စွမ်းရည်ရှိမှုအကုန်လုံးကျွန်တော်အခုချိန်ကာလကလေးပြုစုပြောင်းနေရပါတယ်ကျေချောင်းနေရာတော့ပါပြင်းမလို့ပါစားကြမရှိလို့ပါဒုက္ခရောက်လို့ပါဆိုရင်အရာရာကိုစိတ်အားယုတ်ပြီးသင်ငယ်နေမယ်ဆိုရင်ကျွန်တော်တို့ဟာတော်လိုင်းကြီးမှာကြာရှုံးသူတွေဖြစ်ပါတယ်ကျွန်တော်တို့ဟာကြာရှုံးသူတွေဖြစ်ဖို့တိုက်နေတာမဟုတ်ဘူးအောင်မြင်သူတွေလွတ်လပ်တော်သူတွေဖြစ်အောင်တိုက်နေကြတာဒါကြောင့်မို့ဘလို့အခက်ခဲပဲကြုံတော့ကျွန်တော်တို့ရင်ဆိုင်ကြုံရောနိုင်ဖို့ကြိုးစားရမှာဖြစ်ဒီလေဒါသုံးပြီးတော့ကာလမိတ်ဆွေတို့ကျွန်တော်တို့ပြည်သူလူထုတွေတောက်ခံရုံးကန်နိုင်လို့လေအခုချိန်ကြီးအသက်ရှင်နေတာဟုတ်တယ်မလားစိတ်နဲ့ကြောက်သွားပြီဆိုရင်ယောဂါပြန်ကြည့်တော့အိမ်ပြန်စားမွေးတဲ့ယောဂါကိုသိပါမယ်အခုတောက်ခံနိုင်လို့ဖြစ်လာတာ Okay ဆက်ပြီးတော့ကျွန်တော်တို့တောက်ခံမယ်ကျွန်တော်တို့ရဲ့အောင်မွေးဒီကတ်နေဖြစ်တယ်နော်ဒါကျွန်တော်တော်လိုင်းရင်းနဲ့တိုင်းသိပြည်တိဆောက်ဖို့အတွက်နိုင်ငံသားတိုင်းမှာတာဝန်ရှိတယ်အာကျွန်တော်တို့လေလုံသားလေးမို့လို့မဟုတ်ဘူးတာဝန်ရှိတယ်နိုင်ငံမှာလေလူသားလေးပဲဖြစ်ဖြစ်လေဖာထီးတဲ့လူပဲဖြစ်ဖြစ်လေတုံတဲ့လူပဲဖြစ်ဖြစ်ငချောက်သားတဲ့လူပဲဖြစ်ဖြစ်ပိုက်ရက်တဲ့လူပဲဖြစ်ဖြစ်နိုင်ငံရေးဆိုတာနိုင်ငံလူနိုင်ငံသားအားလုံးအိုးအိရှေ့ကတစ်ပြင်းအရှေ့ကစပြီးဟိုးအိနော်ဝင်းပြီးမုံချုံကရေယူနေတာဒီအားလုံးကနိုင်ငံရေးပဲဒ
ဒီအားလုံးစနစ်တကျဖြစ်အောင်နိုင်ငံသူနိုင်ငံသားအားလုံးကိုလူအခွင့်အရေးနိုင်ငံသားအခွင့်အရေးကမ္ဘာလူသားအခွင့်အရေးနဲ့အညီလူကိုလူလိုတန်ဖိုးထားတဲ့နိုင်ငံစနစ်ပေါ်လာအောင်ကျွန်တော်တို့ကြိုးစားနေတယ်။လူကိုလူလိုတန်ဖိုးထားပြီးကျွန်တော်တို့ဟာကမ္ဘာနိုင်ငံတခြားနိုင်ငံသားတွေနဲ့အတူငါလည်းလူပဲငါလည်းကမ္ဘာသူကမ္ဘာသားနိုင်ငံသားပဲဆိုပြီးအားလုံးတန်းတူဝင့်ကြောစွာကမ္ဘာနိုင်ငံညာနဲ့ကိုခီးသွားနိုင်တဲ့တိုးရစ်ဒီပဲဖြစ်ဖြစ်ပေါ်နိုင်တဲ့အဆင့်ကြီးဖြစ်အောင်ကျွန်တော်ကြိုးစားရတယ်။ဒီများနိုင်ငံတွေအရန်ဖွံ့ဖြိုးအရန်တိုးတဲ့အရန်ပညာတတ်အရန်ခင်မိနေတဲ့အချိန်မှာကျွန်တော်တို့ကအစအစအရနောက်ကျနေတဲ့ဟာကိုကျွန်တော်တို့မခံချင်စိတ်နဲ့ကြိုးစားကြရမှာဖြစ်ပါတယ်။အဲကြောင့်မလို့ကျွန်တော်ကတော်လိုင်းနေလဲတဲ့သက်ဆိုင်တဲ့ဇကားလည်းဖြစ်စီစိတ်သက်ပုံအားလည်းဖြစ်စီကျွန်တော်တို့တကူးချင်းစီတိုင်းမှာဒေသကောင်းဖို့ပြည်နယ်ကောင်းဖို့နိုင်ငံပြည်တော်စုကြီးကောင်းဖို့တာဝန်ရှိရဆိုတဲ့အသိစိတ်ကိုဝင်းပြူရင်းနဲ့နေစာဘူဝနေတတူဝအလုပ်တွေကိုလုပ်ကြပါကျမကြီးစောက်ရှောက်ပါလေးလေးပြုစုပါပြီးတော့လက်ရှိဖြစ်နေတဲ့အခက်အခဲတွေကိုစုစုစည်းစည်းရုံးကန်ကျော်သွားအောင်တွေးမကွဲကြအောင်တွေးခွဲခြင်းနဲ့လက်မခံပါဘူးဘာသာရေးတွေပဲတွေးခွဲတွေးခွဲလူမျိုးရေးတွေပဲတွေးခွဲတွေးခွဲကျွန်တော်တို့အားလုံးကလူသားပါလားဆိုတဲ့စိတ်ကိုပဲခံယူပြီးတော့အားလုံးအတူတူဝိုင်းဝန်းကြိုးစားပါပြီးတော့အခုကျွန်တော်တို့ဝေးပြလိုက်တဲ့စံရင်းနဲ့စားတောက်တဲ့အခါမှာလည်းလူတန်းပြလိုက်တဲ့အလူရှင်ကြီးကျွန်တော်မပါဘူးနော်လူနာပြည့်တဲ့အလူရှင်ဒီကိုမေတ္တာပို့ပေးပါလို့ပြောကြရင်ဒီလိုချုပ်နော်အားလုံးကျေးဇူးတင်ကဲဒါတော့ဘွေးနေမျိုးစင်ရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ပြောသွားတဲ့ဟာတွေရံမဲ့ကောင်းတယ်တောက်ပိုင်းမှုဆိုရဲ့သူ့ရဲ့တော်လိုင်းရေးထဲမှာသူ့ရဲ့စစ်တိုက်တဲ့ရင်ကုန်စံအတွေ့အကြုံတွေကိုသူဘယ်လိုပြောထားလဲဆိုနားထောင်ကြည့်လောက်နော်ခိုင်ယူသချင်းကိုအကျေကြီးအော်စုံပြမဝင်နေပါခင်ဆိုထမဲမနေနေကဲကိမဝင်နေလို့ရှင်းဆိုရယ်ဆိုပြီးဘယ်တော့မကြောက်ဘူးအော်ကြည့်လားအခုစင်ကြီးလေအောင်ကြီးနေကြီးလေအဲ့တော့ဘုတ်ထမ်းကြီးကာကာနဲ့တက်လာစီရအရင်ကတော့ကျောင်းတက်လာပြီကျွန်တော်ကသနက်တရားဟုတ်လားဒီဝတ်ဒီမှာအဲ့တော့ကေရိုးတိုက်လေရေကြီးကိုတိုက်လေအညောတော့ဒီမှာဝေးရမှာအော်ကသနက်ကိုပြန်ထောင်းလို့ကျွန်တော်ကမဂဇင်းကိုကြီးတဲ့လောက်ဆိုင်နေတယ်စိတ်ကပုံပြီးသားအော်တိုစိုက်တာဟိုအောင်ဘက်ပြန်နေယူလိုက်ပြီဟိုဒီဘက်ပြန်ယူလိုက်ပြီလို့မျိုးဖြစ်ချင်တော့အဲ့ဒီတွားတဲ့လာတဲ့6 point ရောက်20လောက်ကကျွန်တော်ဟိုဘက်မှာ10 point တစ်ပိုင်းထားထားတယ်ကျွန်တော်ဒီတော့ဂျင်မောင်တန်းနဲ့ဟိုဘက်ကင်းမောင်တို့ကြီးไอ้ครีมไว้กองนี้ตุ้ยตัวละตุ้ยตัวละจ้าละတော့ทําင်းดุ๊กตက်อยู่เองเนี่ยไอ้ตက်อยู่ไปกองตุ้ยเลยอ่ะถ้าหมดอีกองนี้ก็ตุ้ยตุ้ยเลยส่วนยองเนี่ยตက်ดีอ่ะไอ้ไอ้เนี้ยမျိုးบ่เบยอ่ะเลยတော့ไม่ได้เออไอ้กองนี้อ่ะไอ้อ่ะแม่มานี่เราดีกว่ามาชื่อเลยสุบิ๊ดแล้วมันซิงละแกแล้วมันรู้ซิงละแกรู้ซิงละเอาตัวละแกมาไม่ได้ตุ้ยเองอ่ะทับอยู่ไว้ตรงมาจ้ะจ้ะกูตะแหน่งเฉยๆตัวไม่ได้จ้ะละไม่ได้อยู่ไอ้กองเนี่ยกูตะแหน่งเฉยๆตัวไม่ได้เดี๋ยวช่องเฉยๆอีเฉยๆตัวไม่ได้မင်းတို့ပြည်ထရည်လာတယ်ဆင်းခဲ့တယ်ငါတို့ဘာမှမလုပ်ဘူးလေ။ဒါပြပြီးတော့ရန်သူပြည်မိတ်ဆွေပြေကွာဆင်းခဲ့တယ်။အဲ့လိုသူတို့ခဏခေါ်လို့တော့မဆင်းပါဘူး။တန်တိတ်နေတယ်လို့ဒီကကျွန်တော်စီစီမှုကတော့ဒီမှာစကားပြောလို့တော့ကပ်ပြီ။စီစီမှုကစီစီမှုကဟိုလောက်မှာကျွန်တော်ကဒီနေ့လောက်လမ်းလူလူလူလိုသွားလိုက်အောင်သူစကားပြောလို့ကျွန်တော်ကြားနေတာ။အောက်ကောင်လေးကြားမှာပဲစကားပြောတော့အဲ့ရက်ဖို့ကတော့ဖြေးပြီးတော့ဖြေးပြီးတော့ခေါင်းလေးပြူတက်တော့ဟာဘုံကအများကြီးဟာပြီးထွက်ပြေးတော့မှအဲ့စီစီမှုကဖောင်းလို့ကြည်ထွက်ရတာကျွန်တော်အော်တော့ပေါ့ပဲဒီစံကတည်းကအဲ့ဒီရောဒီစံတည်းကုန်တာကြည်ပေါ့ကနှစ်ပေါက်ပဲပါတယ်ဘူးကောင်ဝဲနှစ်ပေါက်ကဘူးကောင်ဝဲတော့ကောင်အမ်တလူလေးပေါ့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 တဲ့မြန်မြန်ရှုပ်နေလဲပါလဲအယောရှုပ်တော့ဘူးဘူးဆွဲဆွဲပြီးတော့အဘကြီးနဲ့အဲ့နာလောက်ကိုပြေးပြေးတာပြေးကြည့်ဘာပြေးသေးထူအားရမ်းဘယ်ဒီကုန်ကြလမ်းလမ်းလမ်းပေးရတယ်လမ်းပေါက်လမ်းလို့အဘကြီးကဂျန်ကြီးအစာရီရောသွေးစာရီရောခြေထောက်ကြည့်ကြည့်ရောအားရမ်းအောင်ပုတ်ခဲတာလာအဲ့လိုကြည့်ပြီးတော့ဒီကောင်လေးကခွေးအရှိကပွိုင်မဲ့လာသေးတာကိုနောက်စစ်ကြောင်းပြန်နေတာဒီလိုကောင်လေးကျွန်တော်တို့ပို့ပြည့်ချင်းအဲ့လိုဒီကောင်လေးကျွန်တော်ပြန်ပြစ်နိုင်လို့ကျွန်တော်တိန်တိန်ထားတယ်ကျွန်တော်တိန်ပြည့်ရမယ်မလုံးကြည့်တဲ့တိန်ကိုတိန်ချပါမပြစ်နိုင်တော့အဲ့အနောက်ကောင်လေးကိုပို့ပြည့်တယ်အဝင်းကနောက်ဆုတ်ဆုတ်တော့မှနောက်မှာအိုးကူပြီးဘေးနားကျတာတင်းတင်းနေတော့ကြောင်ချတယ်မှမလို့မထီးတာကြီးစရာပါလဲဆိုတော့ဒီကောင်ကကျတော့အိုင်ကွန်ကျန်ခဲ့တယ်ကျွန်တော်မဂဇင်းပေါက်ကြီးကျန်ခဲ့တယ်နှစ်ပေါက်လုံးကျန်ခဲ့တာဘာမှမရှိပြန်ကြည့်ကြရည်အော်ဒီမကလေးကြီးတော့ဒါကြောင့်ကျောက်ကြီးကြံခဲ့အဲ့အကြံခဲ့ပြီကျောက်ကြီးပြန်ပြန်တန်းစီပြီးတော့မင်းတို့လူဆုံလားပစ္စည်းဆုံပါညာစစ်တော့မှမပြောဆုံနေပေါ့ဆုံနေဆုံနေစီပြီးတော့ကအဲ့ဒါအကြီးကဘုန်းလာကြတော့အကြီးကနေပါတခါတက်ရှင်းလို့တက်ရှင်းတော့မှအဲ့ဒီပြန်ကောက်ပြီလားကတိပြီလားမဟုတ်ဘူးကတောင်ပါကြမကစင်းနေပြီလားအဲ့လိုမကစင်းနေဝင်ရခက်တယ်လေမကစင်းမော်ဒီအေကေဘောက်ကိုပုံစိုးသေးရဲ့ကြီးကြီးမှကြီးပါအဲ့အမှသွားတဲ့ဂျင်မီရှင်းလို့ကောက်ကပစ္စည်းတွေကောက်အဲ့ကောက်တွေရှိရပစ္စည်းတွေကိုလည်းကောက်ကပြီပြန်ဆုပ်ပြီးတော့ချက်ချောင်းပြန်ဆုပ်ပြီးတော့မရှင်းပြီးပြီမရှင်း complete အဲလမ်းမှာပြောနေတဲ့ခေါင်းကြိုက်ရစ်တာပြန်ပြီးတော့ဖိပြီးသိမကြောင်ဟိုဘွားတွေကိုစီးပြန်တုတ်တာခေါင်းတွေက
တော့တော့ပဲအမှားလေညနေကြီး7နာရီ7နာရီဖြစ်လာညနေ9နာရီမှပြီးနှစ်ပွဲကသူတို့ကိုကြိတ်ပြီးကိုလေးသူတို့ပြန်ကြိတ်အာအမှားလိုက်လျှောက်သွားတယ်အမှားစမ်းကြောင်းကြော်တော့တောင်ရသေးလေးအပြန်အပြန်ပထမပွဲပြီးအပြန်ကြော်သွားပြီးတော့ခိုးရှိမှာစစ်စစ်မျိုးရှိတယ်သွားပြီးသူတို့ချက်သွားတယ်ငါကိုစိတ်ချတယ်ကိုရအလေအလေမဟုတ်တော့မဟုတ်နပုံလောက်ပါပေါ့အနောက်နောက်နေရမှာပေါ့နောက်နေရတော့ဘောနေစားပြီးကြားလိုက်တာကားပိုင်းနားဖောက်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 ကိုကားပိုင်းကြားလိုက်သွားပြီးတော့ဆက်စစ်နေမှုလစ်ပြီးတယ်စော်ကမ်းပြီးပုံနဲ့ဘုံမြင်တိတာလေဘုံမြင်လို့ကျွန်တော်တို့ကဒီမှာဒီလိုတော့ဒီမှာဟိုတော်တယ်တော်တယ်ဘေးကတော့ပြတ်တော်တော့ဝတ်ကြည့်တော့ဆိုပဲတော်အောင်လက်ကြည့်ရပြီအဲ့ဒါမထီးဘူးမထီးတော့သူတို့အရှေ့ကကြီးကဟိုဘက်ကဘုံကိုပြတ်တယ်ကျွန်တော်နောက်အောင်ရဲ့ကွဲတော့ဒီကြောင်ကွဲတော့အမှကျွန်တော်တို့ကိုကျုပ်ပြီးတော့ကောင်းတယ်သူလည်းပြည်ရပဲဟိုသူဆရာနဲ့သူကကွန်တက်ရချင်းရဆိုတော့သူဆရာပြောရင်ဘယ်ယူရောဘယ်ရောက်တော့တော့မသိဘူးအာကိုယ်မသိဘူးကိုလည်းဂျာတဲ့ပါသွားတယ်ကိုလုံးနေမဟုတ်ဘူးဆရာအဲ့တော့အဲသူပြောတော့သူဆရာရဲ့ကွန်မန်းနဲ့အဲစံနှုန်းလေးပြန်ဆင်းစံနှုန်းလေးပြန်ဆင်းတဲ့အချိန်မှာအမကျွန်တော်တို့လိုက်ဖက်ပါတယ်ကောင်လက်မှတ်ကြည့်လက်မှတ်ပြတ်အော်အဲ့ဒါဆင်းပြီးတော့ကျွန်တော်အဲ့တော့ခြေတော့ကဖက်နဲ့ကိုးချီးတာအဲ့တော့ကိုးချီးတော့ဖက်နဲ့ဆက်တည်ကြည့်စံကြောင်းနဲ့ရောက်နေပြီလေစက်တကြီးနဲ့ဘလို့ပေါ့ပြေးပြေးမှမရဘူးအဲ့သူတို့ဝုံဝုံလုံးနေချက်ဖနက်ကိုကောက်ချွတ်နေရတာတို့ကဖနက်ကောက်ချွတ်နေတာစံကြောင်းတော့ဖနက်ကြီးချွတ်ထားခဲ့ပြီးတော့အဲ့သူပြောတဲ့ဗါလဲစုပလီတော့ပေါ့ဖတ်တယ်ပေါ့ဒီတော့ပြတ်ဆိုသွားလိုက်တော့အရှိမကတိစူးပြီဟိုကပြီးတော့ဟိုကချက်ခွားကြီးနဲ့နေလိုက်စူးလိုက်ပြီနေလိုက်စူးလိုက်ပြီခဲလိုက်စူးလိုက်ပြီအော်အဲ့မစကူးမဆိုင်နေပြီအဲ့ဒီတော့ပေါ့ဖတ်တာတဲ့အဖတ်တယ်ပြီးတော့အုပ်လိုက်ပြားလိုက်ယူဝင်လာပြားခံနေတာအဲ့တော့ဝစ်ထားလို့ပြောတာဟောကရငုံရှိတက်တယ်မလို့အဲ့တော့အပူကြီးနဲ့ထုတ်ရတယ်ဟိုအယူလေးကခွာတယ်ခွာတယ်ပြီးပါဟိုပထမဆုံးခက်ချင်းချင်းတွေ့ရတယ်ပွဲတယ်မအဲ့ပွဲပါအင်းနေလားအဲကျွန်တော်တို့ဒီလောက်ပွဲတမကြီးနေရကိုလည်းမပြေဘူးလေခုနကဘယ်ကိုသွားနေရဆိုလို့ပဲဘောဒီဘယ်တဆိုင်ပြစ်တာပဲရှိသေးတာဟိုဒီအကြတော့ယူလျားဆက်ကြောင်းနေကိုရီးယားလည်းယူလျားဆက်ကြောင်းသွားဖြတ်တယ်ဟာဆိုလို့ဒီလောက်အလှုပ်ရှားကြီးတယ်မဟိုအထိုင်နေကြီးပဲကောပေးနိုင်လောက်ခဲ့ဆိုရင်ဒါဆုံးမဆိုလည်းဆုံးတယ်တက်မဆိုလည်းတက်မယ်ဟောချင်းနေကြည့်ပြီချင်းနေကြည့်ပြီလို့ဒီမှာကျအဲ့လိုမဟုတ်တော့ကွဲလဲကွဲဝိုင်းရှက်လို့အဲ့ပေါ်မှာပြီးအဲ့ဒီပြန်ဆင်းတယ်ဆင်းပြီးအဲ့ဒီဟိုကဘီနောက်သွားအဲ့ဒီတောင်ရဘီနောက်သွားတောင်ဘီနောက်သွားတော့မှသူကအဲ့ဒီတောင်ရကိုဖျက်ကြီးလာခဲ့တယ်ဟိုဘက်တောင်ကိုလက်ကြီးတွေ့နေတယ်ဖြစ်ကျင်တော့ဟိုကတောင်ရကလည်းဟိုဒီကြောင်းနေတယ်ဒီလောက်ပဲကြီးအဲ့လိုဘလူပြေးရတယ်ဆိုတဲ့ဒီကလည်းခရိုလက်ဆွဲလို့မရခရိုဆွဲနေတယ်တော့လို့မရမတက်ရကြီးတပြေးလို့မရပုံပုံဟုတ်လားဒီပြီးတော့တပွဲဖြစ်နေတော့ဆောလဲကွာဘုံဆောလဲကျွန်တော်ကြံတဲ့လူတွေပြန်ရုပ်ပြီးတော့အဲရုပ်ပြီးတော့အဲဘုရားပြတဲ့တဲ့ဘုံဘုံပြန်ရောက်ဒီကုန်းရောက်ဘုံဘုံတက်သွားဒီလိုကြီးလိုက်ကုန်းလိုက် cross way လိုက်ဒီကုန်းလိုက် cross way လိုက်တက်သွားပြီးတော့ခိုးလိုက်ရောက်လို့ရောက်တော့အမှသူတို့ဘုဘက်ဒီပြပတဲ့ဆိုင်ကြီးအနောက်မှာဟိုကလိုမျိုးခလုတ်ချင်းလိုမျိုးတူထားတဲ့ချင်းချင်းသွားတွေ့ချင်းတော်တော်ဟောင်းနေပြီအဲ့တဲ့ဝင်လို့ပလက်လန်ဆလိတ်တောင်းကြီးလည်းမထုံတော့ကွာဆလိတ်တို့ရဲ့ဟိုကပြစ်တယ်ကွာအေးစီယဆလိတ်တောင်းအဲ့တကယ်တော့ငါတို့ကကတ်ဆိုးဆိုးပြောင်းပြူလာဒီလိုအမေကဟုတ်ပြီလားဒီလိုမကောင်သူကရေပူလေးထုတ်တာကွာစလိုက်တာပုံလေးပြည်တာပြည်တယ်ကိုမပြည့်ဘူးမပြည့်နိုင်တော့ဘူးဟောဆိုကိုပြင်းကွင်းကိုမသိတော့ဘူးလေကိုပြင်းညုံးပယ်နေမှကိုမသိတော့ရှေ့ကောင်ပြကိုထားသွားရင်ကိုရှိပဲကြည်လာမှာကိုကိုမသိဘူးကြည်အဲ့ဂရုချင်းနဲ့ကြည်တောက်တောက်ပြွှဲွှဲွှဲွှဲနဲ့ကိုလေးစလိုက်တာအေးအဲ့ရအဲ့ဒါလည်းပြီးရပြီရောကဲဒါတော့နော်တောင်ဝဲမို့ဆိုရဲသူတိုက်ပွဲတွေ့ကြုံနေပြောတာနော်အဲ့တော့သူရဲ့ဗီဒီယိုရှင်ကိုကြည့်ချင်နေဆိုရင်နော်စီဒီယံဝေးထက်မြက်တွေရဲ့ channel မှာတွားပြီးမှကြည့်လို့ရပါဘောနော်ဒါကတော့ဒီမှာကတော့ကျွန်တော်အတူလေးပြပေးတာပါနော်အခုချိန်မှာတော့ဘာမှမဟုတ်သလိုပဲနော်သူတို့စစ်တိုက်တဲ့ဟာအခုသူတို့စစ်တိုက်တော့တကယ်လေးရှင်းကုန်စရာကောင်းတိုက်ပွဲဖြစ်ပါလိမ့်မယ်နော်ဟုတ်ကျွန်တော်နောက်ထပ်သတင်းနောက်ထပ်မယ့်သတင်းလေးကတော့ဒီကချင်ပြည်နယ်ကဥစခုံတင်းရဲ့ဒီသူစစ်တွေ40လောက်လင်းဝင်လာတယ်ဆိုတဲ့သတင်းလေးကိုကျွန်တော်နောက်ထပ်ကြည့်လောက်နော်အရှင်ဥစခုံတင်းဥဆောင်တဲ့ကချင်အထူးဒေသတစ်ကပြည်သူ40ကျော်လက်နက်ခဲယမ်းများနဲ့တကွ KIA ထံအလင်းဝင်ရောက်လာကြောင်း KIA သတင်းအရင်းမြစ်အရာသိရပါဗါဒ်အော်တိုဘာလ23ရက်နေ့မှာကချင်အထူးဒေသ1လောက်ခံတမှုဖုံးရွာကပြည်သူစစ်တပ်ဖွဲ့ဝင်40ကျော်ဟာလက်နက်ခဲယမ်းအပြည့်အစုံနဲ့အတူ KIA ထံကိုလက်နက်ချအလင်းဝင်လာကြောင်းအလင်းဝင်လာသူများကို KIA ကနှွေးထွေးစွာလက်ခံကြိုဆိုထားကြောင်းသိရှိရပါဗါဒ်အော်တိုဘာလ18ရက်နေ့မှာကချင်အထူးဒေသ1နေသားဆောင်တပ်တွေထိန်းချုပ်တဲ့ပန်ဝါမြို့ကို KIA ဦးဆောင်တဲ့တော်လရေးတပ်တွေကတိမ့်ပိုက်ရရှိထားခဲ့တာပဲဖြစ်ပါလေရှင်။ကဲသတင်းကောင်းလေးပါပဲနော်။အဲ့တော့ပြည်သူစစ်40ကျော်ဆိုမနေဘောနော်။ဒါပြင်ဒီပြည်သူစစ်တွေပေါ့နော်မြန်မာတဝိုင်းလုံးမှာရှိတဲ့ပြည်သူစစ်တွေကတကယ်ဆိုရင်ဟိုကရင်ဥက္ကဋ္ဌပြောသလိုပေါ့နော်ဖျက်သိမ်းရမယ့်အစီအစဉ်ဖျက်သိမ်းမှုတွေလည်းတန်နေပါပြီနော်။မဖျက်သိမ်းမှုဆိုရင်တော့ဒီစစ်ကောင်စီအစာအသက်တေခံပေးသလိုဖြစ်နေတယ်ပေါ့နော်။အဲ့တော့ပြည်သူစစ်တွေကအခုချိန်မှာလေလေဝဝနဲ့ပေါ့နော်။
ပြန်ခံမတိုက်တော့ဘဲနဲ့ဖြတ်သိမ်းဒါမှမဟုတ်လေဒီတော်လိုင်းတက်တွေနဲ့ပူပေါင်းလိုက်တာတော့ဒါအကောင်းဆုံးပေါ့နော်ဒါမှမဟုတ်ဆိုရင်ဒီစစ်ကောင်စီတက်အတွက်အရှိမတည်ခံပေးတဲ့လူတွေပဲတသက်သာဖြစ်ပါရဲ့နော်နောက်ထပ်သတင်းတော့ကတော့ကျွန်တော်တို့တပ်ပေါင်းစုဖွဲ့ဖို့ပေါ့နော်ဘလို့စိတ်ထားမျိုးတွေလိုလဲဆိုပြီးမှတပ်ပေါင်းစုဖွဲ့ဖို့ဆွေးနွေးထားတဲ့သတင်းလေးဖြစ်ပါတယ်နော်နားထောင်ကြည့်လားနော်ဘာမှတွေးမထားဘူးအဲ့တော့အဓိကပြဿနာက NLD အမတ်တွေဗျ NLD အမတ်တွေကစီအိုရင်းမကောင်းစီအိုရင်းဘာကြောင့်မကောင်းလဲဆိုတာလေဒါအဖြစ်ကရှင်းတယ်သူတို့ကစီအိုရင်းကောင်းလို့အမတ်အဖြစ်ရွေးခံရတာမဟုတ်ဘူးသူတို့ကဒေါ်အောင်ဆန်းစုကြည်ရဲ့အလံအောက်ကိုနော်ဝင်ပြီးတော့အရွေးခံလို့သူတို့အမှတ်ဖြစ်တာဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်ကလည်းပြောတယ်ပဲဟာပါတီကိုကြည်လူကိုမကြည်နဲ့ဆိုလူတွေကလူကိုမကြည်တော့ဘူးဘိန်းစားပဲတခိုးပဲဖြစ်ပြီး NLD အမှတ် NLD အလံထောင်လိုက်အမှတ်ဖြစ်ရွေးပေးလိုက်တာပဲဒေါ်စုယုံကြည်တာ哦ဒါအဲ့ဒီပြဿနာကြီးကကျွန်တော်တို့ဒီနေ့ခံစားနေအဲ့ဒုက္ခအဲ့ဒီကိစ္စလည်းပါတယ်ဆိုတော့ဒေါ်အောင်ဆန်းစုကြည်ပြောတာလေးရှိသေးတယ်ဟာဒီတစ်ခုတ်သမားတွေအခန်းကတာဂုံသွားပြီလားအတိပ္ပယ်ကတော့88မှာဒီတိုက်ပွဲဝင်ခဲ့တဲ့ဒီ84ခုတန်ခါခုနှစ်ကျော်လောက်ခဲ့လူအားလုံးရဲ့ဒါနိုင်ငံရေးသမားတွေရဲ့အခန်းကတာဂုံသွားပြီအဲအခုအချိန်ကတော့ဗဘူးဆရာတွေရဲ့အခန်းကတာရောက်ပြီဗဘူးဆရာတွေဘလို့ဗဘူးဆရာတွေလဲဆိုဥမာဆိုရင်ဒေါ်သက်သက်ခိုင်တို့လို့ပြောပြဗဘူးဆရာတွေပညာတတ်တွေလားချမ်းသာတယ်စီးပွားရေးသမားတွေရွေးလိုက်တဲ့ခါကျတော့ဒီဗဘူးဆရာတွေကဘလူရုပ်တွေထုတာပေါ့ဗျဒါဒါခံစားချက်မရှိရင်လည်းအခွင့်အရေးသမားတွေဝင်လာတဲ့ဒီလိုဖြစ်တာအဲ့တော့ဒီစလော့တော်တွေမှာလည်းမေမေရဘာမှမပြောနိုင်ဘူးထိုင်တာထတာစစ်တပ်ကောင်တွေထိုင်ထလို့သူတို့ NLD အမတ်တွေလည်းထိုင်ထတယ်ပဲလို့တာများတဲ့ခါကျတော့ဥဝင်ထင်ရနေပြီးတော့သူ့အတူပြန်ပြင်ပြီးတော့နောက်တစ်ခါယူလို့ရှိရင်တော့နိုင်ငံရေးတပါရှိတဲ့လူနိုင်ငံရေးရဆယ်တန်းလောက်ပဲရှိရှိနိုင်ငံရေးရအတွေးအခေါ်ရှိတဲ့လူမျိုးငါတို့ထပ်ယူရမယ်ဆိုဥဝင်ထင်ကိုယ်တိုင်ပြောတာဆိုတော့ဒီကိစ္စတွေအားလုံးကဟိုဒီတွေးခေါ်ဆင်ခြင်မှုပေါ့နော်ဒီခေါင်းဆောင်ပိုင်းကလေးလေးနက်နက်တွေးမထားတဲ့အတွက်ဖြစ်လာတယ်လို့ကျွန်တော်ကပြောကြတယ်ပေါ့နော်နောက်တစ်ခုကဟိုဒါဟိုဒါပြောမှဆိုဒါအခုစရင်ဒါနည်းနည်းလေးတော့ရှည်သွားအဲ့တော့ကျွန်တော်ချုပ်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ဒီပြည်ပရောက်88ចောင်းသားတွေကိုပြည်ထဲမှာရှိတဲ့88ចောင်းသားတွေကငါတို့ကဘလူးလူတို့ထောက်ခံမှုရတဲ့အတွက်မင်းတို့နဲ့တော့တမ်းမတူဆိုတော့စီချလိုက်တယ်အဲ့ဒီလိုပဲပြည်ထဲ88တွေကိုလည်း NLD ပါတီကငါတို့ကအင်အားကြီးတယ်အဲ့တော့မင်းတို့ဟိုငါတို့မတုံ့ဘူးဆိုပြီးတော့စီချပလိုက်တယ်နော်အဲ့ဒီလိုပဲ NLD ကိုလည်းဦးသိမ့်ဆိုင်တို့ကအေးငါတို့ကအထက်ကပဲငါတို့ကအကုန်ဆုံးရှိနေတယ်အဲမင်းတို့ငါတို့ကဘာ compromise မှာငါဘယ်လို short ပေးမှုမှာငါတို့မလုပ်နိုင်ဘူးဆိုပြီးတော့အစီချပလိုက်အဲအဲ့ဒီလိုပဲအခု NUG အောက်ကရှိရဲ့ NUG MOD တို့ကလည်းဒီဒေသခံတော်လိုင်းအဖွဲ့တွေကိုစီချပလိုက်ဆိုတော့အဲ့လိုလုပ်တဲ့အတွက်အထက်ကကျွန်တော်တော်လိုင်းရင်းမှာကလက်နက်ကင်တိုက်မှကျွန်တော်နိုင်ပါအဲ့ဒီကလက်နက်ကင်တက်တည်ညီညွတ်မှတက်ပေါင်းစုဖြစ်မှကျွန်တော်ကနိုင်မှာအဲ့ဒီနိုင်မယ်ဆိုတော့အမြင်မရှိနဲ့ငါတို့အာနာရဖို့ငါတို့စုံမှုနိုင်မှုရန်သူမတိုက်ဖဲနဲ့အဲ့ဒီနယ်မြေမှာငါတို့ဘယ်လိုစုံမှုနိုင်မလဲငါတို့အဲ့ဒီနယ်မြေမှာငါတို့ဘယ်လိုစီးပွားရှာနိုင်မလဲဆိုတော့ဒီ NLD အမတ်ကြီးရဲ့ဟိုတစ်ခိုးထုတ်တာတွေလာ water case ဆိုရဲအခွန်ကောက်တာတွေလုံနေတဲ့ခါကျတော့ဘုံငကားတို့ကအဲ့ဒီဟာတွေမလုပ်တဲ့ခါကျသူတို့ ਨੇ ထိတ်တဲ့တိုးတော့ဘုံငကားတို့ဒါရှင်းရှင်းပြောရင်တော်လိုင်းကိုနှောက်ရက်ဖြက်စီးတွေပါလေဆိုသူတို့ရဲ့အုပ်စုတွေကနာမည်မျိုးစုံနဲ့ဖြက်နေတာဒါမင်းနဲ့ဟိုကတေချာရှင်းပြတဲ့ခါကျတော့သူတို့ပဲအဆက်ခွဲတာပဲဟလာအဲ့တော့အဲ့ဒီကိစ္စတွေကကျွန်တော်တို့က seriously ငါတို့တပ်ပေါင်းစုဖွဲ့မှဆိုရင်ဒီလိုအကျင့်နေပေါ့ဗျာဟိုဘိုးကျော်ဆန်းပြည်တောက်ကျင့်နေပေါ့ဗျာအဲ့ရန်ပြောမှာဆိုဒီတောက်ကျင့်နေကိုကျွန်တော်တို့ကပြင်ရမယ်ငါတို့ကောင်နေအဖွဲကြီးတဲ့အဖွဲငယ်တဲ့ဘယ်ဖြစ်ဖြစ်အဖွဲကြီးကအဖွဲငယ်ကို respect ထားလို့အဖွဲငယ်ကလည်းအဖွဲကြီးကို respect ထားမယ်အပြန်လန်လေးစားမှု mutual respect ရှိမယ်အပြန်လန်လေးစားမှုရှိမယ်ပြီးတော့ compromise လုပ်မယ်တရားတော်ညှိနှိုင်းမယ်ပ
屁笑不要你那边，我说阿婆子阿们，我说没笑呢，没那边笑算，没来没呀。人那里巴黎那里也不好啥，都是龙啊背呢。阿西亚嘞，丢酒开他啦，丢闹嘛没事。American 路那欧洲啊嘞 ，lip service 没事，不是那边偷办的呀。我以前偷办那都是新鲜的，但白天没漏业务，喏。他说：“哎，老钱的嘛，就那过阿过过阿嘛，阿罗嘛阿罗没事，谁干的？”就那大帮子，就那比比样破样嘛。哎，人家大帮子，现在就那破样。哎，破样哪一步这个？就那哎，老弟，你接不住的。钱看哪个路路没有？就那啊，不然比如，不然连哦，喏，掉那掉，脚背不带呀嘛？朋友都就那带点的嘛。哎，带点路的，阿罗你就破路的，哎，你就破出来嘞。啊，别人理财木呢，喏，小点路哪一步？不加收木木木路牌呢，他我拉进来木路的，哎路路嘛也没出来，我讲话标准的，咱们路路牌子，讲那路牌子啊，哦，都路道都啊，对嘛就是路牌子片，我路塞多嘛啦，咱们都路道都啊，偷看比了，半步比了，交警比了，不一样都标准带嘛啦，哎啦我讲那身上没钱要比了，标准的你给我求白。对，查了呢。第一，大帮助佩服，不如生产的路嘞，不如没有钱的路嘞，说啥个？啊，第一，学会便宜的嘛呢，因为这些钱的哩呢，钱都比较多的下来嘛呢，也没搞嘛嘞。然后大帮助不会难路嘞，没撇到嘛呢，苦七八岁，阿龙弟来没？第一，浙江这些土生土长的都变态拿走嘛呢，浙江这些拿手钱要你的路，到了你这块的，面熟你他屋嘞，要着没钱的嘛，失败呢。苦所以难干的干嘛？第一，到了你这块的，我偷看钱没？大帮助路没有嘛呢，会是没事的干嘛？都做嘛嘞？啊，不如偷看不能开开的钱的事的嘛呢？要大帮助佩服嘛，这个呗，奥数的苦的呀呗，第一，用家内的所以呢，这个呗，多来一撮高毛的压了的。皮的话呢，面熟，就多来比较轻的，压了面熟了，就能用几块呢。OK， 你来给这片的呢，昨天的比如的老板片吧呢，啥时候级别的要是来，准备结束就买的，那咱们就昨天收的部分片，就这样呢。